ဒီတော့ကြောင့်ဒီဆွေးနွေးသုံးသက်တဲ့ channel လေးအကျိုးဆိုပါတယ်ကိုကြိုက်တဲ့တခြင်းကြောင့်လေးတွေပြောမယ်ကိုဖန်တီးထားတာလေးတွေကြိုကြားကြိုကြားတင်ပြမယ်ဂီတပညာနဲ့ပတ်သက်ပြီးတည်ပူးတာလေးကြားပူးတာလေးတပ်ဖို့မှတ်သားပူးတာလေးရှိနေဝင်မြမယ်ဆိုတဲ့စိတ်ကူးနဲ့ဒီ channel လေးကိုလုပ်ဖြစ်တာပါအဲ့တော့မြည်းစမ်းကြည့်ပြီးတိတ်တော့လဲမဆိုးလောက်အောင်ကွာလို့တိမှတ်ပြုရဆိုရင် like share နဲ့ subscribe လေးလုပ်သွားပေးကြပါ Now ဒီလိုမျိုး program လေးတွေကိုစီမံတက်လာလို့ကိုပြောမှာကတော့ဟိုကြော်ဟင်းရတဲ့ချင်းပေါ့နော်ကြော်ဟင်းကို copy နဲ့အောင်မြင်တယ်လို့လူတွေစိတ်ထဲတို့များစွဲနေကြပြီပဲထောင်ရရှင်တန်နေမယ်ဆိုတော့ကိုပင်တန်စင်ဒီအယ်ဘမ်တစ်ခု1982ခုလောက်ထွက်ခဲ့တယ်ထွက်ခဲ့တဲ့ဟာလေးကတော့တစ်ခွေလုံးအယ်ဘမ်တစ်ခုလုံးကတော့ကိုပင်တန်စင်ဖြစ်နေရင်းမှာထွက်တာပေါ့နော်အဲစုစုပေါင်း16ပုတ်ရှိတဲ့အထဲမှာမွန်တင်မင်းကလေးပုတ်ကိုနေဝင်းကတော့တစ်ပုတ်ပဲပါတယ်အဲပြန်ချင်းလှည့်ဆိုတဲ့ချင်းလေးတို့ကျန်တာလေးကိုတော့ DV ရေးတာပေါ့ဆိုတော့အဲ့ဒီမှာတပုတ်လည်းပါတယ်ကိုနေဝင်းရဲ့တခြင်းကို2000ကျော်စီထဲမှာနည်းနည်းခုယူပဲဖြစ်သွားတယ်ဆိုတော့ဟိုတခြင်းဝါဒနာပါတဲ့သူကတခြင်းနားထောင်ရင်မသိစေကတော့ time signature တွေကိုလိုက်လိုက်ပြီးတော့ပုံဖော်နေပြီးတတ်တယ်အဲ့လိုပုံဖော်မှုကပဲဒီ intro ဆက်ထွက်လာတဲ့အခါကျတော့တခုခုတော့တခုခုပဲဆိုပြီးတော့အာယုံခံစားမှုအဲ့လိုလာဖြစ်တာပေါ့နော်နောက်တစ်ခေါက်ပြန်ကြော့ပြီး2000လိုက်တဲ့ကအင်ဒရောအများတီးလက်ရှိတဲ့၄ပါးလို့၈ပါးတော့မဟုတ်ပဲနဲ့၅ပါးဖြစ်နေတော့တော့တွေ့တယ်။ဆိုတော့၅ပါးသာပြောတယ်တကယ်တမ်း၅ပါးလို့လည်းမဟုတ်ပြန်ဘူး။သူဒီ tune ကိုနှစ်ခါပြန်ကြော့တီးထားတယ်ပြီးတော့ဟိုနှစ်ခါပြန်ကြော့တီးထားတာမဟုတ်ဘူးဆိုတော့၂ပါးခွဲပဲလို့တကထပ်ပြောမှာအသေးစိတ်ထပ်ပြောမှာတကယ်ပြောရင်တော့4/4 time ၅ပါးသုံးထားပြီးတော့2/4 time တစ်ပါးတီးထားတယ် intro ပေါ့။အဲ့တော့စိတ်ထဲမှာတော့၅ပါးလို့ခံစားလိုက်ရတယ်။4/4 time ၅ပါး2/4 time တစ်ပါးအဲ့ပုံစံနဲ့တီးရတယ်ဘာလို့အဲ့လိုနှစ်ပါးခွဲ arrangement လုပ်လဲတော့မပြောရဘူးပေါ့နော်ဆိုတော့ access ဆိုတာကလည်းဒီ TY လေး access ဆိုတဲ့ band ကလည်းပညာရှင်တွေကြီးပဲသူစုစည်းထားတာဆိုတော့ခုလိုဘာမှမတက်တဲ့သူအနေနဲ့ကသုံးသက်ဖို့ခက်ပါလေမသုံးသက်တော့ဘူးဟိုတခါကအဲ့လိုပေါ့အဲ့လိုလိုပုံစံမျိုးတွေတခါတော့အတိတောက်တချင်းကြီးထတာပြောင်းဘူးလေသူကြည့်လိုက်တော့သူ့ရဲ့ measure လို့ပေါ်တဲ့ဘားတွေက9ဘားဖြစ်တဲ့အပိုင်းနဲ့ဆို6ဘားဖြစ်တဲ့အပိုင်းနဲ့ဖြစ်နေတယ်ဖြစ်နေတယ်အဲ့သူ့ကိုမေးလိုက်တယ်မင်းစံသားတွေခြာရပြီးနောက်မှတန်စင်တွေလိုက်ဖြည့်ရမှာလိုက်ထည့်ရမှာဆိုတော့သူအော်သွားတယ်ဟာဟုတ်တယ်ဘယ်လိုသိရလဲသူကအဲ့တဘောတရားရှိတယ်သူကစာသားကိုတန်စင်တွေလိုက်ထည့်တဲ့အခါတချင်းတန်စင်အတွက်အဆင်ပြေအောင်သူကဖြုတ်တင်တဲ့စကလုံးကိုဖြုတ်ဖြည့်တင်တဲ့စကလုံးကိုဖြည့်ပြောင်းတင်တဲ့တန်စင်ရပြောင်းတင်တဲ့ဟိုစကလုံးလေးကိုပြောင်းအဲ့လိုလေးလိုက်လို့ပါအဲ့လိုမလုံချင်ဘူးငါစာသားအပြည့်မခံဘူးဆိုပြီးတော့ဟိုရေးထားတဲ့အတိုင်းကိုသူတန်စင်လေးလိုက်ထည့်လို့ရှိရင်သူဖြစ်တယ်လို့မျိုးပဲအဲ့လိုဘားတွေဘားတွေဖြည့်ချင်တယ်လို့ဖြစ်နေတဲ့တာမျိုးသူနောက်ပြီးတော့ဟိုအတန်ဒရက်ပေါ့နော်တချင်းဆိုတဲ့အခါမှာဟိုအတန်ဒရက်ဟိုပြောင်းနေတာမျိုးဥမာဆိုတော့တောင်ကညူပြူရမယ်လို့ရေးပေးမယ်လဲဆိုလိုက်တဲ့ကတောင်ကညူဆိုတော့တောင်ကြီးဖြစ်သွားတာပေါ့နော်အဲ့လိုမျိုးကတော့ဒါကတော့တန်စင်ဦးစားမပေးရင်ဖြစ်တယ်ဒီပြဿနာဖြစ်တယ်ဆိုတော့ဂီတဆိုတာအတန်ပဲအတန်ဂီတဆိုတာအတန်ပေါ့နော်တချင်းဆိုတာအဲ့တန်စင်တွေပေါင်းထားတဲ့ composition ဒါကြောင့်တချင်းရေးခြင်းနဲ့ဝါဒနာရှိမှုပြောလို့လားအကြံပေးလို့လားတော့ဂီတအတွက်ဆိုရင်တော့အတန်ဝဲဦးစားပေးကြပါစာသားကိုဦးစားပေးခြင်းတော့ခင်ဗျာရေးကြပေါ့သက္ကပြီးရေးပေါ့ဟိုမောမောရံကပြာပေါ့နော်အဲ့လိုမျိုးရေးအခုဝတ္ထုတွေရေးဒီလိုရှိပါလေဆိုတော့ဟိုပြောပြောကြရှိတယ်ဆိုတော့တချင်းအပိုက်တွေဖန်ပြီးတဲ့ခါတော့၄ပါးဖြစ်မှာ၈ပါးဖြစ်မှာလားအခုလို၂ပါးခွဲနေရောဖန်ပြီးလို့မရတော့ဘူးလားဆိုပြီးတော့မေးစရာစကားကြည့်နေခင်ဗျာပြောလို့ဆိုချင်းတွေအတင်း၄ပါး၄ပါး၄ပါးလဲလုပ်နေအောင်ဆိုကျွန်တော်တို့စိတ်တန်းနေကျွန်တော်တို့ဟိုကွန်မြူနီယာရဲ့အချိန်ကြီးဘယ်နေရာတော့ထားမလဲအဲ့ဒီအရင်ပုံနဲ့လိုက်လုပ်နေပါပေါ့ဆိုတာဖြစ်လာနေတာပေါ့နော်အဲ့တော့ဘာလဲ why can I have an odd number of beats ပေါ့နော် odd number နဲ့စုံမကြတဲ့ PD နဲ့ကျွန်တော်တို့တချင်းကြီးလို့မရတော့ဘူးလားမေးလိုက်အဖြေပေးစရာတခုရှိရေးရေးကြီးပေးပါရပါတယ်ရေးကြီးဖြစ်ခြင်းပါလေလုတ်ပါလွတ်လပ်ခြင်းလို့ဥပညာတွေ
ခံဒီပါတယ်ဆိုမှကျက်တယ်လို့ဒီပါပေါ့နော်တဘာခွဲဒီလို့လည်းဘယ်သူမှတရားလောက်ဆိုတော့နိုင်ငံတကာမှာလည်းဒီကျင်တယ်လို့ဒီပြီးအောင်နေတာကြီးတကုံကြီးပါဘယ်သူမှကိုယ်ကိုလာပြီးဟာမင်းအော့နံပါတ်ပြီးကြီးနဲ့တချီရတာကွာနောက်တော့စိတ်ပြည့်စရာကြီးလို့ဘာဘယ်သူမှလို့လာပြီးပြောပါဘူးနော်အဲ့တော့ကြောင့်စုံကြမှာမဟုတ်ပါဘူးမကြရင်လည်းရတာကြီးရှိပါတယ်ဥပမာ Tchaikovsky ရဲ့ဒီ Sixth Symphony Symphony တစ်ချင်းအားဒီ Worst တစ်ချင်းပါဆိုကြည့်စုံမကြတဲ့ဒီသွားတယ်ပြီးသွားတော့နောက်တော့ကြရဘူးမူဇာကလည်း၃ပါးအဲဒါမှမဟုတ်9ပါးရှိတဲ့ priest တွေခဏခဏတီးတယ်ဘယ်ဥမာကသူကြော်ကြတဲ့ပေါ်တယ်ဒီပေါ်ပေါ်ပေါ်လဲ junior piano ကိုကြားတော့ဟုတ်တယ်အဲ့အချင်းဆောက်တော့ကြည့်လိုက်တော့စုံကြတဲ့ဟာတွေ့ရလိမ့်မယ်တခုတော့ရှိတာပေါ့ဟိုခစ်ပေါ်တချင်းတော်တော်များများဘူးတော့ even မရှာလို့ပေါ်တယ်စုံကြတဲ့ကိစ္စကြီးတွေလည်းဖန်တီးကြတော့များတယ်အဲ့ဒါလည်းအကြောင်းရှိတယ်ဥမာ indian guitar တွေပေါ့ဟိုကလာကားပေါ့အဲ့အိန္ဒိယဂီတာဆိုလို့ရှိရင်သူတချင်းယူသတင်းကောက်တော့ဟိုဘယ်လိုပြောမလဲကိုရီယိုဂရက်လို့ပုံမှန်အဲ့လိုကောက်ခွက်တယ်ကောက်ခွက်တယ်အဲ့လိုကောက်ခွက်တယ်ဆိုတော့တချင်းကိုချိန်ထားတာဆိုတော့မာကနန်းကြီးရဲ့တချင်းလေးဆိုရင်သူတို့ကကြည်တယ်စီးချက်မှအရန်ခက်တယ်ကတိကောင်းဖြစ်တယ်အဲ့ဒါကိုတေးဆရာကြီးပေါ့ဉာဏ်စာရောတည်တယ်အဲ့တော့သူတို့တွေကလော်ရောင်လို့ကောက်လိုက်လို့ရတယ်သူမသိစိတ်ကလူတွေကမသိစိတ်ကလိုက်ပြီးတော့ဟိုတွက်နေတာသူကစုံနေဦးအစင်ကြီးတယ်မတွေကျတော့အစင်ကြီးဘူးအဲ့တော့စုံပြခြင်းမကြခြင်းစိတ်ခံစားချက်တွေလည်းဆောင်နားတော့တွေဒီစိတ်ပိုင်းဆိုင်ရာပြန်တမ်းမှုပေါ့နော်အဲ့ပြန်တမ်းမှုတွေနှစ်ဆနှစ်ဆတိုးသွားတဲ့အရေးအတွက်တွေကစိတ်တွေတွေကပိုလွယ်တယ်နှစ်ဆစီခုခုပြီးတွေ့သွားတာဘလို့အဖက်နဲ့ဒီရှုပ်ထွေးနေတဲ့အဲ့လိုပေါ့ complicated to do on the flying tripling with ဆိုတော့မျိုးတွေပေါ့အဲ့လို doubling with ဆိုတော့မျိုးတွေအဲ့ဒါမျိုးတွေတို့ကဘလို့အဖက်နဲ့ဆိုတော့မလုံးချင်မလုံးချင်တဲ့ခါကျတော့ဟိုခစ်ပေါ်တစ်ချင်းတွေမှာတော့စုံကြအောင်သွားတယ်ဟိုအများနဲ့အညီပေါ့တိုင်မြင်ခိုက်တီးကြတဲ့ကကြတဲ့ကကြတယ်တော့မှန်လွယ်အောင်လို့ဆိုပြီးတော့စုံလေလုပ်တယ်အဲ့တော့ဒီဂီတာ subject ပေါ့ဂီတာ subject ဖြစ်ဘယ်ပြောဂီတာ theme ပြောတူတူပါပဲအဲ့ဒါတွေတခုခုကတော့4ပါးလို့8ပါးလို့အဲ့လိုတွေဖြစ်တဲ့နယ်ဆိုပြီးတော့တို့တွေနိုင်ငံတကာအလိုတယောက်တို့တွေဟိုဘယ်လိုပြောမလဲသဘောတူညီမှုတခုလေးလို့ပေါ့ဥပဒေထုတ်တာတော့မဟုတ်ဘူးပေါ့အဲ့လိုမျိုးပုံစံလေးနဲ့ဆိုလို့ကြတယ်ဥပမာဆိုတော့မကနန်းပေါ့နော် odd number measure subject ဖြစ်နေတခြား subject ကို transition လုပ်တဲ့အခါဒီတန်းစီအပိုင်းအစား piece လေးပြီးတော့တဲ့အခါကျရင်အခက်ခဲပြီပေါ့လေအဲ့ဒါလုံးကြည့်လက်တွေ့လုံးကြည့်အဲတွေ့လိမ့်မယ်ဆိုတော့ဟိုတို့တွေလည်းအဲ့လိုပြောကြတယ်နိုင်ငံတကာဂီတပညာရှင်တွေလည်းအဲ့လိုပြောကြတယ်ပြောကြတယ်ဆိုတော့ transition လုပ်ရတာပေါ့လေအဲ့ညာကျအခက်ခဲတဲ့အခါကျတော့မတို့ရေစုံလေးလုပ်ကြတယ်ဆိုတော့ဟိုပါဆက်မိလို့ပြောရတော့ subject ဆိုတော့ subject ဆိုရင်အဓိပ္ပာယ်ပြောမယ်ဆိုတော့မတ်မိလွယ်တယ်ပြီးတော့ပိုင်းစားကြားတော့ဘူး။အမှဆိုဟိုအဲ့ပြုချင်မျိုးစားတစ်ချင်းတွေရတော့ကြားမျိုးစားတွေမှာ theme ဆိုတဲ့နာမည်နဲ့လည်း subject ကိုတုံးကြတယ်။အတူတူပဲအဲ့နှစ်ခုကပြုပြုဆိုတော့ဒါကတော့ဟိုတော်ရုံတော်ရုံလို့မသိဘူးဆိုရင်တော့ဗာဂီတာကိုလုံးဝနည်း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 လိုက်တဲ့မျိုးသိတယ်။အမှဆိုခန္ဓာတို့ huge တို့မပါပဲနဲ့ corner point ကိုပြီးလာပြီ။အဲ့တော့ပြောရရင်တော့ဂီတာကဟိုလုံးကပုံပြီးတော့ဟိုဗလာကြီးပေါ့နော်။ဗလာကြီးပါ။ဂီတာကဟိုလုံးကပုံပြီးတော့ခက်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 ခံကြည့်ရတဲ့သဘောရှိတယ်ဟုတ်လားခုတော့ရှိပါတယ်ကိုယ့်ရဲ့ subject တွေကို odd number measure နဲ့ရေးဖို့ခိုင်လုံတဲ့အကြောင်းပြချက်ရှိရင်တော့ရေးဖို့ဘာဖြစ်မရှိဘူးဆိုတော့ဟိုအများကြီးတမယ်ဦးကြောင့် even number နဲ့ပဲရေးဖို့နော်အဲစုံကြတဲ့ bar တွေကဆိုတော့ symmetry လို့ခေါ်တယ်ဆိုတော့ချိုးချမ်းမှုချိုးချမ်းမှုတွေတော့ပြီးထောက်ဖြစ်တယ်တခါတော့အဲ့လိုပဲစုံကြတဲ့ဆိုင်ကြောင့်လည်းပြောဦးတယ်သူကတော့သူကတော့ breast ပေါ့သူကလည်းအဲ့ dance နဲ့ပတ်သက်လို့ပြောတဲ့အခါအဲ့လိုပြောခဲ့ဒီခေတ်ပေါ်တဲ့ချင်းတွေကိုစုံကြတဲ့ဘာရည်တွေ့နေလဲလောက်တာကပို့ပြီးတော့မှတ်လွယ်တယ်ဆိုတော့မှတ်လွယ်ဆိုအလိုလျောက်စိတ်ကနေခံစားပြီးလိုက်ဖက်တဲ့ပုံပြောတာလူကတင်းတဲ့သူတွေမှာ60ဆိုတော့အဲ့လိုတမင်မှတ်တာပြောတာစိတ်တည်းကနေပြီးစိတ်တည်းနဲ့လည်းတွေ့ရတာလွယ်လို့တော့အဲ့ဆရာကြီးတော့ပြောဘူးလေဆိုတော့ဒီအချိုးကျမှုဒီမကောက်ဘူးရေပုံရအနေနဲ့ပြောရမယ်ဆိုတော့ binary structures လို့ခေါ်တဲ့ဒွိစုံဖွဲ့စုပေါ်စီပုံတွေရှိတယ်တချင်းညာတာမန်အစစ်နားထောင်တဲ့လူတွေလည်းဟိုနားထောင်ရတာပုံလွယ်တယ်လူချိန်များတဲ့တချင်းလူချိန်များတဲ့ဂီတဖွဲ့စည်းပုံတွေကြည့်လို့ရှိလို့ရှိရင်ကဘာအနှံ့အဲ့တိုင်းတို့တွေ့ရဆိုတော့ခုန binary structures ပေါ့နော်ဟိုဒွိစုံဒွိစုံတစ်ခုပေါ့အဲ့လိုဒွိစုံဒွိစုံလေးတွေ့ရတဲ့တာကြတယ်ဒါကတော့အခုရှင်းပြတဲ့အခါအခုရှင်းပြလိုက်တာက relevant psychology ပေါ့နော်စိတ်ပညာနယ်ပယ်ပေါ့အဲ့နယ်ပယ်နဲ့ဆိုင်တဲ့လူတွေရဲ့စိတ်ခံစားချက်ဒီဟိုကြည့်ပြီးတော့သူတို့စုံငေးတုံးဆွဲကြရဲဆိုတော့ပြောတာပါဆူလိုနာကမှာတာရှီယာရီဖွဲ့စည်းပုံတွေတုံးပြီးရေးလို့မရတော့တော့ဟုတ်ပြီရရရေးလို့ရတယ်ဟော
ိုထက်ရှီယာရီမှာပုံက3 4 time ပဲမှာမဟုတ်ဘူး by call လဲဖြစ်လို့ရတာပဲ 11 call လဲဟိုအဲ့လိုလုပ်လို့ရတာအဲ့လိုရှုပ်ထွေးတဲ့ time signature နဲ့ညှိထားတဲ့ဟို odd meter sound လို့ခေါ်တဲ့တခြင်းပုံစံတွေကမှအများကြီးရှိပါတယ်ဆိုတော့ဟို program လဲဒီ program လဲ 74 time signature နဲ့ဟို your pop sound ဟန်လေးပေါ့ဟန်ပဲပြောတာအဲ့တော့ your pop sound ဟန်ဖန်ထားတဲ့ဟိုဖန်ကောက်ပြီးဆိုတဲ့တခြင်းပုံစံမှာရေးပြတယ်ဒါပေမဲ့အဲ့လိုခက်ခက်ခက်ခဲဒီလိုမျိုးရေးကြတဲ့အဲ့လိုမျိုး time signature ကြီးအရောရှားတယ်ရှားတယ်ဆိုတော့ကဘာမှအများကြီးရှိတယ်ဆိုတော့အချိုးနဲ့ကြည့်လိုက်တော့ရှားတယ်ရှားတယ်ဆိုတော့အဲ့တော့ဟို odd meter ပေါ့ odd meter ဆိုတော့ခုနကပြောတဲ့11 4တို့ဆိုတော့7 4တို့ 5 4တို့အဲ့ဒါ odd meter ပဲပေါ့နော်အဲ့လို odd meter ဆိုတော့ဘာလဲပြီးလိုက်ရင်တော့ရှင်းပြမှာအရင်ရှိတော့လေဒီအပိုင်းလေးမှာထားခလိုက်ရင်ကောင်းမယ်ထင်တယ်အဖေလိုလဲဆိုတော့စိတ်ဝင်စားစားရတူရှိနော် comment မှာရေးပြီးပေါ့နော်ဟို program လေးတစ်ခုနေနဲ့ရှင်းပြပါမယ်ဒါပေမဲ့ तू ကတက်တက်ပြောရမှာဖြစ်နေမှာပေါ့နော်အဲ့တော့ဟိုဆိုလိုချင်တာတော့ခစ်ပေါ်တချင်းနေ pop guitar အများစုပြီးပါတော့ binary structure ဆိုတဲ့ drill zone ဖွဲ့စည်းပုံနဲ့သွားတယ်လိုလဲပြောရရင်နော်ဟိုစုံကြတယ် measure ပေါ့စုံကြတယ်ဘားပေါ့အဲ့ဒါညင်းသွားတယ်အခုနားထောင်ကြည့်လိုက်တဲ့ကြော်ဟင်းဆိုထားတဲ့ပြင်ကြည့်လက်လေ့လာကြည့်တဲ့အခါတော့ odd meter နဲ့ရေးထားတဲ့တချင်းတွေတော့ခက်ခဲတာဟုတ်အဲ့လိုမဟုတ်ဟို intro တွင်တူတူစံစံဖြစ်နေတာလည်းမဟုတ်ပြန်ဘူးသူက verse back မှာလည်းသူကတူတူစံစံပြုတ်ထားတယ်သူက mercury ခွဲထားတဲ့စာသားတွေကိုကြည်လဲကြည်ဟိုနားလဲထောင်ပြီးတော့လိုက်တိုက်ကြည့်ပေါ့နော်ဟိုသူစာသားလေးလည်းတစ်ချက်ပြစခုပြောသွားတဲ့ဟာလေးနားထောင်ပြီးတော့ channel လေးပေါ်မှာစိတ်ခံမတင်တာမျိုးရရှိဖို့ဆိုရင် like share နဲ့ subscribe လေးလုပ်သွားခဲ့ကြပါဦးအားလုံးတရားတဲ့စံသားမှန်တယ်ပြကြပါစေ